HTC Telephone Company ရဲ့ CEO Peter Chu ကမန္တလေးကကျောင်းသားလူငယ်တွေကိုစိတ်သက်မြင့်တင်ရေးဟောပြောပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ document ဆိုသတင်းပေးပို့ထားပါတယ်ခင်ဗျာ။အဲ့ဒီလုပ်ချင်တဲ့တစ်ခုအလုပ်မှာဆိုလို့ရှိရင်မန္တလေးမြို့ KMC ကိုပိုင်ထတဲ့ကျောင်းမှာပက်ရှင် Dream Garden နဲ့ထိုင်ဝမ်အခြေစိုက် HTC Telephone Company ရဲ့အမှုဆောင်ရာချီချုပ်မြမအမီဦးဝင်းတန်းခေါ်ပီတာရှူကဒီဇင်ဘာလ26ရက်နေ့မှာဟောပြောခဲ့တာပါကိုလုံးနေတဲ့အကောင်ဆုံးကိုသွားလာအဲ့လိုမျိုးဆိုလို့ရှိရင်အောင်မြင်တဲ့အခွင့်အရေးတော်တော်လေးများတယ်မန္တလေးမြို့သားတဦးဖြစ်တဲ့အဝင်းတက်ကမြေစီဘွားနိုင်ငံရဲ့ချားကိုထွက်သွားပြီးရုံးငယ်ခဲ့ရကနောက်ဆုံးကမ္ဘာအဆင့်မီထိုင်ဝမ်အခြေစိုက်တယ်လီဖုန်းကုမ္ပဏီကအမှုဆောင်အရာကြီးချုပ်ဖြစ်လာခဲ့ရတဲ့သူဘွားဖြစ်စဉ်တွေကိုပြောကြားခဲ့ပါဗျာ။အဲဒါတော့မြန်မာလိုနော်အင်ဂျင်နီယာလေးပြောရတာလေးတွေ့ရတယ်။ကလေးလေးလေးတရားလေးဘွားဆက်တူနေရောလို့ပဲနော်။နောက်ထောင်ချင်းအဖြစ်ကိုယ့်ရဲ့စိတ်ဓာတ်ကြီးကိုယ့်ရဲ့ညီမချက်ကြီးတော့ကိုယ့်ရဲ့လုပ်ချက်တိုင်းစိတ်တွေအများကြီးမြန်မာလို့တက်လာပြီးတော့နောက်ဒီကတော့ဆရာတကယ်ရေလိုပဲတကယ်ကဘာဆိုတဲ့ပုံစံဒီချက်ကျူလာလိုက်ရမယ်လို့ဆယ်လို့ယူကြည်ပါတယ်။ဟောပြောမဲမှာတက်ထားတဲ့ခေါင်းစဉ်တိုင်းပဲဆရာထက်တယ်မှုနဲ့အာတရင်မိမိရည်မှန်းချက်ဆန္ဒတွေကိုပေါ်ဆောင်နိုင်ကြောင်းတက်ရောက်လာတဲ့ကျောင်းသားလူငယ်တွေကိုရှင်းလင်းဟောပြောခဲ့တာပါ။သမီးရည်မှန်းချက်ပုံမှန်အဲဆောင်ချစ်စလားအောင်သူတို့လည်းတကယ်ဖြောင်ပြိုးသားဖြစ်နေတယ်စိတ်ကတော့လူချင်းထက်ပါတယ်သူပြောရဲ့ passionate dream အဲအောင်လည်းတကယ်လုံးဝစိတ်ချတော့ဖြောင်လုံးနေတယ်ခံစားချက်ကတော့လုံးဝပေါ်လာတယ်မြန်မာနိုင်ငံမှာအရေးရှိရှိတဲ့လူငယ်တွေပေါများကြောင်းနဲ့ခက်တဲ့နဲ့စိတ်တဲ့နဲ့ကြိုးစားရင်အကောင်းဆုံးအခြေအနေတွေဖြစ်လာမယ်လို့အားပေးစကားပြောကြရင်နောက်ထပ်လူငယ်တွေနဲ့အခုလိုစိတ်တဲ့မြင့်တည်ဟောပြောပွဲတွေပြုလုပ်ဖို့တန်းတားချီကြောင်းပြောသွားပါတယ်ကျမဆင်းနေကြပါရှင်